မန္တလေးမှာအိုက်ကီဒိုစတင်တင်ကြတာအနည်း20ပြည့်အထိတ်အမှတ်အဖြစ်အိုက်ကီဒိုနှီးနှောဖလှယ်ပွဲနဲ့တရုတ်ပြပွဲကိုပြုလုပ်ခဲ့ပါတယ်နိုင်လင်းဦးကပြပူထားတာပါအဲ့ဒီဘွဲကိုအော်တိုဘားလ23ရက်နေ့ကမန္တလေးမြို့မန္တလာတီရီအားကစားကွင်းမှာရှိတဲ့အားကစားရုံမှာပြုလုပ်ခဲ့ပါတယ်။အာကီဒိုနှီးနှောဖလှယ်ပွဲနဲ့တရုတ်ပြပွဲမှာမြန်မာ၊စကော့တလန်၊မလေးရှား၊စင်ကာပူ၊ပြင်သစ်၊ဂျပန်၊ထိုင်းစတဲ့နိုင်ငံတွေကအာကီဒိုကိုယ်ခံပညာနဲ့ပတ်သက်လို့တရုတ်ပြခဲ့ကြပါတယ်။မန္တလေးမှာအာကီဒိုနှီးနှောဖလှယ်ပွဲနဲ့တရုတ်ပြပွဲလုပ်တာဟာပထမဆုံးဖြစ်ပြီးရှေ့ဆက်ပြီးတော့လည်းနိုင်ငံတကာပွဲတွေလုပ်သွားမယ်လို့မြန်မာနိုင်ငံအာကီဒိုဘွဲချုပ်မှတာဝန်ရှိသူတူကပြောပါတယ်။ပွဲဒီလိုလုပ်ခြင်းအဖြစ်ကျွန်တော်တို့ဒီတနိုင်ငံနဲ့တနိုင်ငံပေါ့ဒီအားကစားသမားတွေတို့အခြေဆက်တွေအများကြီးရတယ်ပေါ့နော်နိုင်ငံတကာဝင်လာတယ်နောက်ပြီးတော့ဒီဟိုအတ္တိပညာဘုဒ္ဓတာပညာတွေကျွန်တော်တို့ကတိုးပွားတယ်တို့ဟိုဘယ်လိုခေါ်လဲဆိုတော့နီနော့ဖလေတာပေါ့နော်တို့ဟိုတနိုင်ငံနဲ့တနိုင်ငံရည်ကြီးမှုတို့ပညာတို့ကျွန်တော်တို့နီနော့ဖလေတာပေါ့ရှေ့ဆက်ပြီးတော့လည်းကျွန်တော်တို့ကဒီလိုဆမနာတွေနိုင်ငံတကာ international ဆမနာတွေကျွန်တော်တို့ကဆက်လုပ်ဖို့လည်းရှိပါတယ်ဒါကတော့မန်လေးမှာကျွန်တော်တို့လုပ်ခဲ့တာဒါပထမဦးဆုံးပေါ့ပထမဦးဆုံးအရင်နှစ်တည်းကတော့ကျွန်တော်ရန်ကုန်မှာလုပ်တယ်အာကီရိုကိုခန့်ပညာဟာမြန်မာနိုင်ငံမှာလူသိနေပြီးပြိုင်ပွဲမရှိတဲ့အတွက်နှီးနှောဖလှယ်ပွဲနဲ့တရုတ်ပြပွဲတွေများများလုပ်ပြီးမှလူသိများလာမှာဖြစ်တယ်လို့၎င်းကဆက်လက်ပြောပါတယ်ဒီလိုအာကီရိုကိုခန့်ပညာနှီးနှောဖလှယ်ပွဲနဲ့တရုတ်ပြပွဲတွေလုပ်ပြီးတဲ့အတွက်နီးပြားနဲ့ကစားသမားတွေနိုင်ငံတကာအတွေ့အကြုံရလာနိုင်တယ်လို့နီးပြားတူကပြောပါတယ်ကျွန်တော်ဒီလို international seminar တွေကျင်းပဟိုကျင်းပခြင်းအားဖြင့်ပေါ့နော်ကျွန်တော်တို့ဘာတွေရနိုင်လဲဆိုတော့အာကျွန်တော်နိုင်ငံတကာအတွေ့အကြုံတွေအများကြီးရမယ်အဲကစားသမားတွေမှာရောနီးပြားတွေမှာနိုင်ငံတကာအတွေ့အကြုံတွေအများကြီးရမယ်အာဒီအဲဟိုဘယ်နိုင်ငံမှာဘယ်လိုတက်ကနစ်ကိုပို့ပြီးအဲကစားရတယ်ဘာညာပေါ့နော်အဲ့လိုမျိုးပေါ့တယောက်တယောက်နဲ့မတူတဲ့ဒီ relationship တွေကျွန်တော်တို့ရတယ်ပြီးတော့ဟိုဗမာအနေနဲ့လည်း international ကိုပို့ပြီးတော့ထီရောက်တယ်ပေါ့နော်ဒီလိုဖိတ်ခေါ်ကစားခြင်းအားဖြင့်ပြီးတော့ကျွန်တော်တို့ကအားလည်းဒီမြန်မာအနေလို့ကျွန်တော်တို့ကနေ့စဉ်နေ့တိုင်းဟိုဒီ international ပွဲတွေတော်တော်တက်တယ်ဒီတစ်ခါကတော့ကျွန်တော်ဒီမှာလောက်တာပေါ့နော်အာဂီရိုကိုခန့်ပညာဟာဂျပန်နိုင်ငံကစတင်ပြန်ပွားလာတာဖြစ်ပြီးမြန်မာနိုင်ငံကိုအခြားနိုင်ငံတွေထက်အစောဆုံးရောက်ရှိခဲ့ကနှစ်ပေါင်း60ကျော်ရှိပြီဖြစ်တယ်လို့သိရပါဗျာ။ကျွန်တော်နိုင်လင်းဦးပါ။